သူလိုကိုလိုတာမန်လူကောင်းကြီးတယောက်ကျွန်တော်ရဲ့မျက်စိအောက်မှာတစတစနဲ့စိတ်ဖောက်ပြန်ယူတို့သွားတာတော့ကျွန်တော်အဆအဆုံးမြင်မှုပါတယ်အဲ့ဒီအဖြစ်ပြက်တွေကရှင်နဲ့လှုပ်ရှားဖွေရာကောင်းတဲ့စာအုပ်တအုပ်ကိုနေ့စဉ်တရွက်ချင်းကန့်သတ်ပြီးဖတ်နေရသလိုအသေးစိတ်ဆန်လုံးလှပါတယ်စာမျက်နှာတိုင်းကစိတ်ဝင်စားဖို့ကောင်းနေပြီးတနေ့ကိုတမျက်နှာထက်ပူပြီးတော့လေဖတ်လို့မရပါဘူးတနေ့အပြင်တနေ့ကိုတမျက်နှာထက်ပူပြီးတော့ရေးမထားတဲ့တဲ့ထည့်ရင်မူဇလန်ကြီးကိုစောင့်ပြီးတော့ဖတ်နေရတဲ့လိုမျိုးဖြစ်နေပါတယ်အဲ့ဒီအတွက်လေမနဲ့ပြန်ဘာများဆက်ပြေးမှာပါလဲဆိုတဲ့ကိစ္စတွေကကျွန်တော်ကိုအမြင်ရှင်းခုံနေစေခဲ့ပါတယ်သူ့နာမည်ကိုတော့ကုမောင်မောင်ဖြစ်ပြီးကျွန်တော်ရဲ့အကိုအရွယ်လေးဖြစ်ပြီးတော့အကိုကြီးတယောက်လိုလေချစ်ခင်ရင်းနှီးရတာကြောင့်သူ့ကိုကျွန်တော်ကကိုကြီးမောင်လို့ခေါ်ပါတယ်ကျွန်တော်သိရသလောက်သူ့ကိုယ်တိုင်တော့မချမ်းသာပဲအမေတစ်ခုတားတစ်ခုဒါပေမဲ့တားမိနှစ်ယောက်ကအတူမနေပဲအမေအိုကြီးကိုတော့သူ့ရဲ့ဇာတိရွာလေးမှာတယောက်တည်းချမ်းသာခဲ့ပြီးမြို့ပေါ်မှာရှိတဲ့ပွဲရုံဖွင့်ထားတဲ့သူ့ရဲ့အတော်အိမ်မှာအလိုလုံးနေတဲ့သူတယောက်ပါတလကိုတခါတရံတခါတော့နှစ်လတခါတော့သူ့ရဲ့အမေစီကိုပြန်နိုင်ပါတယ်သူအလုံးလုံးတဲ့သူ့ရဲ့အတော်ဘွေးယုံကကျွန်တော်တို့ရဲ့အိမ်နဲ့တလန်းနေဖြစ်ပြီးအိမ်ဆိုင်လေးဖွင့်ထားတဲ့ကျွန်တော်ရဲ့အမေနေကလည်းလုပ်ငန်းချင်းကဆက်နေပါတယ်အရင်ကနေအစာပြုလို့ကိုကြီးမောင်နဲ့ကျွန်တော်ကတည်ကျွမ်းခင်မင်ခဲ့ရပြီးနောက်တော့လေဘလောက်ထိခင်မင်သွားကြလဲဆိုတော့သူ့အလုံးသိန်းတာနဲ့ရေမိုးချိုးထမင်းစားတော့ပြီးတာနဲ့ကျွန်တော်စီကိုရောက်လာလို့လပိတ်ဤဆိုင်ကိုသွားကျင်သွားကျွန်တော်တယောက်တည်းအိမ်ခန်းလေးထဲမှာပဲစကားထိုင်မျိုးချင်းပြောပြီးတော့ညအိတ်ချင်းရောက်တဲ့အခါမှလူချင်းခွဲပြေးကြတဲ့အထိခင်မင်ရင်နေခဲ့ပါတယ်တကယ်လို့သာကိုကြီးမောင်ရဲ့အကြောင်းကိုသူ့ရဲ့နောက်ွယ်ရမှာကျွန်တော်တို့ဝိုင်းဝဲပြောရမယ်ဆိုတော့ကိုကြီးမောင်တယောက်ကစိတ်သဘောထားနူးညံ့တိမ်ဝေးပြီးတော့အလွန်ကိုစကားနည်းသူဖြစ်ပြီးအရေးလိုဆိုခြင်းအပြင်စပြီးတော့ပြောရမှာပါဒါပေမဲ့ကျွန်တော်နဲ့နှစ်ယောက်တည်းတွေ့ကြတဲ့အခါမှာတော့စကားတွေကိုအလွန်အမတန်ပြောသူတယောက်ဖြစ်သွားလေရှိပြီးတော့ရွှေနှင်းစီစေဘောလေးလေးဖွာကားဖွာကားနဲ့မရက်မနာတတွတ်တွနဲ့သူကဒိုင်ခံပြီးတော့ပြောလေရှိပါတယ်ကျွန်တော်ကဒိုင်ခံနားထောင်တော့မှအမှန်အဖြစ်အဲ့ဒီအချက်ကပဲကျွန်တော်တို့နှစ်ယောက်ရဲ့ခင်မင်ရင်းနှီးမှုတန်ရုံးစဉ်ကိုပို့ပြီးတော့မြန်ဆန်တန်ဆွမ်းစေခဲ့ခြင်းဖြစ်ပါလိမ့်မယ်နောက်ထပ်တစ်ချက်ကတော့သူနဲ့ကျွန်တော်တူညီတဲ့ဘဝကိုစီရှိနေတာပါကျွန်တော်မှလည်းအဖေမရှိတော့သလိုမွေးချင်းမောင်နှမတွေရှိပေမယ့်တနေတကြီးကိုရောက်သူကရောက်အိုးအိမ်ခွဲနေတဲ့သူကနေနေအခုအိမ်လေးမှာတော့လူလူဖြစ်နေတဲ့ကျွန်တော်နဲ့ကျွန်တော်ရဲ့အမေနှစ်ယောက်ထေးသာရှိနေခြင်းပါအကိုကြီးမောင်ကလည်းသူ့ရဲ့အမေကိုလည်းအတော်ချစ်ပုံရပါတယ်တခါတလေတိုးထဲမှာကြံခဲ့တဲ့သူ့ရဲ့အမေရဲ့အကြောင်းကိုလည်းတန်တန်တာတာပြောပြတတ်လိရှိပါတယ်ကောင်းလေးရာငါလဲငါမိကိုမြို့ပေါ်တိတ်ပြီးတော့ခေါ်ထားခြင်းနဲ့ကွာတားမိလေးနှစ်ယောက်တည်းရှိတာအခုလိုကြီးတခွဲတည်းပြားစီနေရတာစိတ်ကမချမ်းသာဘူးကွာအဲ့ဒါကတော့ကိုကြီးမောင်မကြာခဏပြောလို့ရှိတဲ့စကားဖြစ်ပြီးအင်းရှိဈေးဆိုင်ခုံလေးမှာထိုင်လို့ဈေးရောက်နေတဲ့ကျွန်တော်ရဲ့အမေကိုလည်းဆိုရှယ်လေးရဲ့ရှိတဲ့မျက်လုံးတွေနဲ့ငေးမောလို့ကြည့်နေတတ်ပါတယ်သူ့ရဲ့အတန်းကကျွန်တော်တို့တားမိရဲ့ဘဝမျိုးမျောလင့်အားကြနေတဲ့အထိပယ်တွေပြေဝါလို့နေပါတယ်ကိုကြီးမောင်လေဗျာဒါဆိုလေကိုကြီးမောင်ရဲ့အမေကိုခေါ်ထားလိုက်ပါဗျာဒီလိုအခါမျိုးတွေမှာတော့သူကဘာမှပြန်ပြောလို့မရှိပဲဟင်းကနေပဲလေးပင်နဲ့တပြင်းတစ်ချက်ချတန်တော့အမြဲတမ်းကြားရပါတယ်ဒီတော့မှကိုမောင်ကြီးကကျွန်တော်ကိုကြည့်လို့ရှိတဲ့အကြည့်တွေမှာတော့မင်းဘာမှမသိသေးပါဘူးကောင်းလေးရာဆိုပြီးပြောနေတယ်လို့ကျွန်တော်ခံစားနေရပါတယ်ကိုကြီးမောင်အခုကိုကြီးမောင်ဝင်လုံးနေတယ်ဟိုဘွေးယုံကလေအတော်ဆိုတာအဲ့ဒါအတော်ရင်းလားဟုတ်တယ်ကွာအဲ့ဒါအမေရဲ့ညီမအငယ်ဆုံးငါရဲ့အတော်ရင်းလေဒါဆိုလေကိုကြီးမောင်ရင်အမေကိုဒီကိုခေါ်ထားဖို့ဘာအဆင်မပြေစရာရှိလို့လဲဗျကျွန်တော်ကအဲ့ဒီလိုပြောလိုက်တော့မင်းဘာမှမသိသေးပါဘူးဆိုတဲ့အကြည့်နဲ့ထက်ပြီးတော့ကြည့်ပြန်ပါလေဒီတစ်ခါတော့ तू ကငါရဲ့အတော်ရင်းကြောင်းမင်းမသိသေးလို့အခုလိုပြောနေတာပါတည်သွားရင်ပြောမှမဟုတ်ပါဘူးအဲ့ဒီလိုလေညညွတ်လိုနဲ့ပြောနေပြန်ပါတယ်ကိုကြီးမောင်ရဲ့တော်ကစိုးလို့လားဗျကျွန်တော်ကတဲ့တဲ့မိလိုက်တော့ကိုကြီးမောင်ကမဖြေပါဘူးဒိုသားမိနှစ်ယောက်ကအတူနေနိုင်မှုကနှစ်လမ်းပဲရှိတယ်ကွာကောင်းလေးရ
Amigo, mewo, kotamla. Nga togo, pianimla. Erabe. Amigo, dio, kotanemo, suraga. Anezo no, tija canli lodo, mani nema, pimahagua. Arilo, nina laole. Namaga, wingwiga, machibu. Togo, pianime, subianole. Toma, suraga. Goba, lili, yali, shima, simira. Arilo, mohoyeno. Imitan, siyere, netahagua. Tilo, piovido. Tuye kabaitega, kasmiji lego, tobi, lejama, nyeleta, shinide, sibole lego, mini yene, miguri, tonamong, tareti, pwani miwai. Dezon diago, lumajadalo, tabienu gole, kana kana, chaniwai. Ari chentido, kojimanga, migingo, chide, migingo, tuye na, komatane naja, tuye, bohagodu, majimane, pinide, tama ludioye, seichini, miumawe, tabawa jaja. She needs him pity hello, Geno Tinny Miwai. Now I know, Gojimo ye, Johnny Go, Geno Tepi Pine, Piele, Sinza Lady, Kamaro. Arilo, Tabawa Jaja, Nitariga, Mumumane, Nitago, Sade, Pione Larelo, Jusa Yare, Nidaniguro, Mamma Tinny, Pilo, Nimiwai. Gonly, Hale Guimoe. Mamma Yaya, Ariniga. Nuyadi, Jamwe Yeshi, Pitare, Chin Pibido. Kabia Yusayu Pide, Genoga. Kabia de Bogu. Josa Benane, Shipwenide, Chin Pibido. Gojimo, Coni Dada. Lebido, Maji. Kabo Bobe, Piamido, Tule Miwai. Gongli. Gojimonga, Tabio, Colide, Tango. Jala Mide, Chimaro. Genoye, Sidema. Demuji, Pidovari. Pitama, de Kone. Bumu, Doja Nibi. ตอนนี้เนี่ยไล่ดันนี่เลยปานนี่ไปจนงเงี้ยสาวจีเนี่ยตัวลีกอันว่าตัวยาบีกูจีมองเนี่ยเป็นเดลูที่ลูมีเงินมีก้าแต่จริงที่ข้ามามันมีมูเร่กูจีมองที่เอางูลูนี่ไปกูยิ่งมองแบบบ้าไปแล้วเนี่ยจนงก้าอ๋อที่จีไม่เลยไม่บีตัวก้ารอช่วยกันเนี่ยแต่เช่าเสื้อเนี่ยไล่บีโทรที่จีอ่ะเขาพูดอะไรดีนี่มีกูไปร้องมา Mewo Makoya Bure. Nying Ule, Peroma Malazine. Ne me doing. Ninuri Togo Pianuide. To be the Miarigo, Geno Tabo Pole Dagaro, Ari Daimawe. Tugaro, Shaji Dinging Oyene, Piobia Nida Pibi, 2 years Agariga, Mabi Mata, Lone Twilu Nivari. Toliji Suragaro, Gojima Lolonide, Puyunga, 2 years to Sure to Diaba. Toliga, Palu Arilu Pura Lebia. Genoga, Mibi me, Duga, Mapibe, Kunaga, Sagari Gube, Kali Diolo, Tetelele, Shiolo, Nigevari. Aga Mounda, Jauja, Yemaji, Tioga, Shaji Dingin, Mujinida, Gibido, Milo Magaulabi me, Kuji Mongo, Gibi, Genoga, Alulu, Tanala, Mibari. Guimon Lebia, Jauja Mode Dame, Muzama, Nebia. Genoga, Cheche or Vido, Piolado, Duga, Checheme, and Mogo Shadow Vido, Tinamaro, Tuye, Cajene, Mielon Lirine, Genogo, Tanas away, Nijilo, Niviamari. Ari Chigaro, Genotwe, a saint at there, Geno Sidema, Pelu Pidore Mati, Gojimonga, Gojima, Mhododolo, Geno Kanzani Yawai, Quinoba Gonglia, Mawane Lono Bahagua, Amiunga Tichide. Now, Namungurub, no? To be obiani de Ponzenga, Tanasia, Gaunibi, Birane, Lejaga, Sibo Lego, Pazama, Gaibido, Mini, Poisebi, Shoti Ebe, Chagane, Lebianu, Tawari. Genorang, Bahama, Tabido, Biojin, Dasi Jin, Mihalebo. Now the name Mucho Samaro, Tonza Name, Gojimonga, Genosigo, Deca, Shaula Yamari. Gauni. Manigalue, 2 years tenga, Tulialo navy, Tini de Camaro, Geno Dugo, Cayu designe, a gay can nimibari. Pioli Cujimoe, a loading evila. Gauli, Toligiga, Mao Jimiaro Ugua. Geno Miraga de cha, Tupiraga de cha, a mangaro, Genoe, Mizaga Poma, Ayomashibe, Tubiochinarigo, Duga, Piola Chima. Palo Chilo Miara, Lebia. Toligia, come here now, did the chaja, gee, you, pure. No more.
Mimina lune maturo. Tepipine, the city minane, tulavide. Arilo piolado, genoye sedema, ninero, jijin dovare. Tavime, kujimanga, genogo, nobio piosunida mohobe. A madage, jigwe, one any day, bona mune. A di bogio, pionidava. Abia, kujimale, kujimanga, toligo, pari sezu, tabio, lole. Sezulu piora, pima, bovia. Mamma loba wuga. Neo, nemigo, the city erigibede. Toligi gang hago, the nilo, ehabe, pioni de gua. Ah, modiva ubia. Genoga, sabido, piobude, sagaza, shamia, pinibi, pidoma. Oh, tavarobia, tu yogina, piobasi bobia. Gua, tu biodalumam, hodabe. Gujimoro, tu biodalo, the erise, pinilula, ke. Gujimonga, genogo, majibe, kongai say, chalie, changing away, nimolo, ginibari. Biro, tuye, mienago, tuye, lepuane, a te o, sonyi, sanyi, puta niaga. Gamiena ya, tepibi, gilani, bigua. Aro tamiga, canzuari gua. Tilu piovirane, tuga, mabiomasu, shudie, tabian, dore, camaro, genole, bahama, piolite, dadi, mialebe, a chonda, Nilu, Jangibiamari. Amiye in the litre, Luede Pisi de Chugo, Mule Sima, Tawe, baby, a piamaro, Manessa Masami, Inshiga, Yedongima, Geno Yichuni de Chimaro, Mamioleme, Gojimonga, Shudie, Shola Kebi, Dugaro, Akulo, Maneke, Chimu, Geno Sigo, Layo, Lali, Mashiva. Ha, Guima, Palupita, Lebia, Malazabu, La Judo, La Lajila. Poyo did him, Pimulabia. Tuga, Bahama, Piamabiobe, Geno ye chure niane, Malema gamma, yellow, Kangangine, Ginibari. Attenjare, Camaro. Ah, Poyumale, Manijano. Poyunga, Lurigale. Nago, Gilo, Yajaro. Ah, Guimale, Lobibia. Poyumamane, Gujimoa, Pema Dobio, Nimalebia. Ah, Puni Jama, Doni Megua. Biro, Uzin Widome. Guima, now Nino, to keep your nila. Genoa, ye choni inga, 2 years ago, Shizia, the ball tabido, cabo boli, mele bari. To keep your nilagua, Pony Wibi, a meal to you, Korame. Pony Sura, Goye Migo, Sunga and Julu, Jare Hede. Boyungo, Sunga and Jore, Uzin, Indra Saraga, Mao Piobiare Gua. Dizagago, Piolite, Chimaro, Tuye, Tanga, and then ye, Tejuani, Ponan Shibi, Genoga. Guima ye, Togayo, the word to Wamla. Doligila. Tikamaro, Nine Dui, Piamido, Pidabi, Vidoma, Lily, Dude, Tane. Doligi. Doligia, now, Pioni. Nimianale, ne, Manego, Tidi Chacha, Tavio, Pianji, One. Balumiana, pinibi. A suigale, the toilo, twenty bide. Obia, guimole. Sagago, pioni in a, paula bami. Degeo, guimonga, a sui twenty lula, gay. Genoe, saga, soma, duga, bezego, hallo, lenione, pote, sanibi, dinomaro. Hodo, hodi, gonglia. Hodi, a suene chonga. De pipine, she twelari. Quizelu, genoru, cojale, shide. Donne Changaro, Lenone Toby, Gujimonga, Sibia Lebiane, Pionibari. Do ye, Tanga, don't know Chojanibi, Tessa, don't need Suda, General Timibari. General Akup Yome, January Zin Dreamout, Genoa, the Kuku Yomelu, January Lady Camaro, Duga Chagane, Lebido, Cadu Dabe, Pietralu, Dawari. General Lamio, Kobime, Nago, Lemijiroba. Gojima ye, say chiniga, bingo dime hodo bulo, geno tabo paula mibari. Gojima dio, paja kulu piarale. Pichine, sanane, pini de pawaruga, tedu majana yaga, say de nunya piobianone, gojima dio, akulobe, say de piuguelatin, pile melo, geno yusani mibari. Geno came in dredadu dio, akulu pimu, joni yara, geno a gijele, simagon piedalo. Genoa, go
Kujin mongo, belo kunyi ne male. Gong li. Jano le, shouti e eo tomi bi, kujin monga, tingan wuji neba. Jano lu niyo, matri pi jare, cheta de pelo, dori malo, kujin mong diyo, tingan sipi tobong shabare. Kujin mong diyo, tubio de lube, tikegu tingan wipi toraba. Uzin, penye shibi le pia. Uzin maho bu kwe. Kuyen ni ba. Dini nezo kunye shi dobi. Kuyen ni tipele, kujin monga, didi nyenye, tene mumi pioni bime, geno amiabo. Tuye pondrengaro, ngandi dui jibe, pini bai. Kuyen ni, mero jiguyo, koda bibila. Geno ga milado, hingene tabingo, deka chabiamari. Mapibabu de galia. Joma Kuyen Jinedu, the Hindone, Boguriga, Pioni. Kuyen Jie, Menaga. The Pipi, Pida Jine, Dudu Larede. Dijoma, Sabido, Lemakan and Nobure. Kuyen Jiga, Milo Ligo, Chalo. The Kego, Semichemata, Kanzani Yarepo. Lila Ne, Lidanune. Gigi, Gwewe, Pioni Mare. Titicamaro, Tabi, Chalaitaka, Genova. Palu Abiyamle. Chinoye dream a song yema, Kuyen Yiga, Tingan de Papane, Jokando, Tukwa, Dobiamari. A cool dice or no, Kuyen Wiji Nele, Debido, Shijamam, Hobusura. Chino, Tridia, Shinny Semaro, Kuji Mondio, Lubian, Tulabi, Tuyeto, Boyongo, Pianibi Sure, Tringo, Chino, Jayavari. Tujara de Kuaro, Kuji Mondio, Lutra Lavavavi Surega, Chino Sigo, Shaolu Malarova. Genogale, Kujin Manguda, Shinijin Pibido, Tuye Tori Negaro, a genuine Mishida Jow, Tobio, Tribugale, Winelo, Nemivari. Kujin Moye, Say Chiniga, Loloze, Peloshile, Tilu Lara Jow, Tule, Genosigo, Shalame, Shaguda, Miole, Tandalo, Negevari. Eos Yawe, Genotango, Chukene, Chukene, Sholale Shide, Kujin Mong, Tioha, Sono, Akutaka. Piocheta, Gonivari. Guyen Wibima, Piamio Tula Kede Sura, Homa Huyela. Geno Haro, Dreamy Duya Dunize, Peluma Miolin Taji Machide, Guji Moye, Trinzuga, Geno Sigo, Xiaoshilo, Lagivari. Mamangagua, Tuyeto, Magigo, Gobiane, Koda Lai Lure. Geno, Ajije, Donglo, Chochalu, Dawari. Ari Trinzuga, Geno Lu, Shegue Lidema. Go you meet Kulo, Jochibe, Pianello, Dogevari. Jayare Turenga, so did the Deneva. E. Tilugua, Puyoma, Tuye Togo, Galeberi, Pine Eche, Goyane, Go Vio, Tebini, Abogani, Atone, Cochalida, Puyingo, Pidore, Ede. Jalayane Tringa, Adedo Udo, Pisia, Gonabi, Ari Niga, Genoru Lalidema, Luri, Apiloane. Show ye Kenida, Geno Mammy Bari. Geno Inchi, Lama Bo Yao, Shega de Ziga, Kemiamia, Mountre, Dwarane, Jonai Bari. Huh? Goima? Geno Lamido, Komi Mite Pidavi, Gabo Maro, Guji Mongo, Shodie, Dule Yavari. Letty Delane, Duwinija, Wanyinye, Enyipu, Leshiboma, Duriga, Soni Bari. Dule Genogo, Lamido, Milabo, Shabari. Tabi me. Tuye Mieluniga, Mumma Nove, Shubie Semye Pinibami. Toda Lele Shide Mielunine, Ago de Gi, Lamido Gini de Lo, Geno Kanzale Yavari. Bezegaro, Bahama Pioso Yeo Dwaje Mashi. Genole, Tugu Gigi Guguene, Nemo Giona Danami. Guji Mongo Tinson Dore Gaga, Tepi Pine, Wilu Dwabi. Degero, Ariniga, Mingwinga, Guji Mongo. Geno Nauso, Mindu La Yare, Mingwema. Now by Geno Jadi Yare, Trinzagari Ya, Goji Mongo, Shango Mio, Sejan Mai, Sionigo, Bobi Labi, Suraba. Hogevabia, Dinima Pretadri Nasing Yare, Salanigaro, Sayedu, Sujo, Hida Tare, Uvedan to say Sure, Salanigo, Nasing Yarabe, Pibare. The Jonjo Kolia Shide, Mieta Tanga, a Tredrima, Sunyanlia Shinibi. Uang Puga, Tupanide, Trinza Boga, Jobido, Nene Chesa and Komoma, Tanide, Upo Tego,
ลามีโรจีไลบาร์อุโบติกาเลสุสุวาวาเปียมิโรจีไลโดอุโบติเยจีบงะมงดีจินหลามยองจีนิเนโชตันเลเยชินิบิโรตะซงตะคูโดอะจองนี่จองลูเนียวตุฮาซอยินเตียวเนเตียวอะลุงโกมงดีเลเยชิจาบิตะนาอีมามัยลีเซลาวคูเลเยชินิเดอะซันซาโบยะทาดุริยะทันเนมาโรเนี่ยวตาลาบิโรตุยนิบาร์อะตวยตะตวยลงตะชาคีอีเตรุยมะชิเวตรุเนียวตาชิบิโรอะรีอะตวยกาโรตะชาตวยรีเนตะซงเดียกูเตนตอลาไนเนอะเสอตวยเลมะชิบาวเนียฮาโรเชงกงกะนี่มายไนอะพิงชิเซกุมัยเวเดต
ဦးအောင်ဖြူကတော့သတင်းစာဖတ်ဖို့အတွက်ဟမ်မဆောင်နိုင်တော့ပဲနဗီးထန်ကုံမိုးကိုသတင်းစာကိုဖြန့်လျက်သာချထားလိုက်ပြီးတော့ဥဖိုတိအကြီးနဲ့တဲ့တဲ့ကြီးမျက်လုံးချင်းစုံမိသွားပါတယ်ဥဖိုတိကတော့အသားလက်ပြီးအယံမြင့်တဲ့လူတယောက်ဖြစ်ပြီးတော့စပင်ကတချို့နေရာတွေမှာဖြူစွနေပြီးသူ့ရဲ့ဘာနဲ့နှထင်းတစ်ဖက်ကအတော်တန်ချက်ဝင်လျက်ရှိလို့ရုပ်ရည်ကတနာကမာဖြစ်နေပါတယ်ဦးအောင်ဖြူကတော့ဥဖိုတိတဲ့ကိုလက်သုံးလက်မလောက်နေပြီးတော့အနေငယ်ဖိုက်ရွှဲပြီးတုတ်ကင်နဲ့ကိုလုံးကိုပေါက်ရှိပြီးတော့အသားကညိုပါတယ်ဝိပုံစားပုံဟန်မူရာကစလို့ဥဖိုတိလို့တိုးတိတ်တည့်ရခြင်းမရှိပဲဖြစ်တယ်လို့ဝိစားနေထိုင်သူတယောက်နဲ့တူနေပါတယ်ဥဖိုတိနဲ့နှိုင်းဆိုင်ရင်တော့ကျန်းတဲ့ပုံစံရှိပြီးတော့အမှန်ကလည်းငယ်စဉ်ကအလိုချမ်းလုပ်ခဲ့သူလေသမားလေရှင်တယောက်ဖြစ်ခဲ့ပါတယ်ဦးအောင်ဖြူရဲ့စိတ်ထဲကတိမခန့်နိုင်လောက်အောင်ဖြစ်သွားပြီးဒါပေမဲ့ဥဖိုတိကစကားဆပြီးတော့ပြောလာပါတယ်ခမရကျုံးမျက်နှာကိုကြည့်ရတာစိတ်မချမ်းသာဘူးထင်တယ်ခရီးရဟာတွေကိုမေးလိုက်ပါတော့ဗျာ12လဆိုတဲ့အချိန်ဟာနေတာမဟုတ်ပါဘူးမေးလောက်ပါပြီဗျ12လမဟုတ်ဘူးဗျ12နှစ်ကြာလေကျုပ်ကမမေ့ဘူးခမရအတိဆုံးပဲကျုပ်ဟာ15နှစ်လုံးလုံးသူနဲ့ပေါင်းပြီးတော့စိတ်ချမ်းသာခဲ့တာအဲ့ဒီစိတ်ချမ်းသာမှုကိုအတင်းဓမြတက်ယူတာဘာတူလဲခမရမေးမို့လားဒီမဲ့ဥဖို့တဲ့ခမ ्या ကိုကြုတ်တက်ပြီးမှကြုတ်စိတ်ချမ်းသာမဲပြတိလားဥဖိုတိကအတန်ငယ်ပြုံးလိုက်ပြီးတော့ဥအောင်ဖြူကဒေါသထွက်နေသူဖြစ်တာကြောင့်မိမိကောင်းစွာနိုင်နေကြောင်းယုံကြည်ထားပြီးဖြစ်နေပါတယ်စိတ်ချမ်းသာမှုဟုတ်စားအဲ့ဒါကစိတ်တစ်ခုပါဗျာစိတ်ကချမ်းသာအောင်နေတဲ့ရင်ချမ်းသာလေဗျဒီမှာကြုတ်ကဒေါသလေသမားပဲမဲ့ပတ်စံရှိတဲ့လူဗျအေးလေရှိတယ်ပဲထားပါတော့ခမရတော့ဘယ်တော့မှပတ်စံချမ်းသာမယ်လို့မဟုတ်ဘူးခမရဘလောက်ရှုံးနေတယ်ဆိုတာကြုံသိတယ်မြင်းလောင်ဖေးရိုက်လုံနေတဲ့လူကတာရှည်ချမ်းသာပါမလားဗျခမရဘလောက်ရှုံးနေလို့ဘယ်လိုပုံနဲ့ထားတယ်ဆိုတာလဲကြုံအားလုံးသိတယ်ဥဖိုးတစ်တယောက်တရွေးကိုစူးစမ်းမြူချလိုက်ပြီးမိမိကိုတော့ဥအောင်ဖြူကစွစောလိုက်တဲ့အချက်ကမှန်ကန်နေတာကြောင့်ဘလို့နည်းနဲ့ဥအောင်ဖြူသိနေတယ်ဆိုတာမစင်းစားနိုင်အောင်ဖြစ်နေပါတယ်ဒါပေမဲ့ဥအောင်ဖြူကိုမတင်ကားတဲ့မျက်လုံးနဲ့ကြောက်ရွံ့စွာကြည့်ရှုလျက်ရှိနေပြီးဥအောင်ဖြူကတည်ငြိမ်တဲ့လေသံနဲ့ဆက်လက်ပြီးတော့ပြောနေပါတယ်။ဒီမဲ့ဥဖို့တိကျုပ်ကအကြံနဲ့လူဗျ။ခမ ्या ကိုစောင့်ကြည့်နေတာ။ခမ ्या လှုပ်တာခိုင်းတာအားလုံးကိုကျုပ်သိတယ်။ခမ ्या ဘလောက်ရှုံးနေတယ်။ခမ ्या ပစ္စည်းတွေကိုဘသူစီမှဘလောက်နဲ့ပေါင်ထားတယ်ဆိုတာငွေတရာထက်ပိုပြီးတော့မကောင်းကျုပ်ပြောနိုင်နေဗျ။ဥဖို့တိရဲ့မျက်နှာကဖြူဖက်ဖြူရော်ဖြစ်သွားပြီးဥအောင်ဖြူရဲ့စကားတွေကိုအေးမဆိုင်ဟန်လှုပ်ပြီးတော့ secret တလေးကိုမင်းကြီးဖွာရှက်လိုက်ပါတယ်။အဲ့ဒါနဲ့ပဲကျုပ်ကိုတက်ချင်ရလားဗျ။ဘာဆိုင်လို့လဲဗျ။ကျုပ်ကိုတက်ရင်ခမည်းလည်းတေးရမှာပဲ။ကျိုးစင်မှာတေးရတယ်ဆိုတာတက်တောင့်တတာဖြစ်တယ်လို့ခမည်းထင်တာ။ဝိမာအမြင်ငရဲမှာအပားရတဲ့ဆရာကြီးရဲ့။ဒါတော့တော့ကျုပ်သိတာပေါ့ဗျ။ကျုပ်ကိုတရားဟောစရာမလိုပါဘူးဗျ။ကျုပ်မသိခင်ခမည်းခံရတာမြင်နေတယ်။ကျုပ်ရဲ့မိမခံရတယ်လို့ပေါ့။ကျုံမိမောခမရပဲတက်ခဲ့တာလေဥဖိုတိတယောက်ကဟဟပပယ်ရှည်လိုက်ပြီဒါပေမဲ့အတော်လေးကိုစူးစားပြီးတော့ရှည်နေရတာပါသူဒီကနီးမှာခံစားရတယ်ဟုတ်စားခမရပြောဝင်ကကျုပ်ကတက်တယ်လို့ခူးဗျဒီမဲ့ကိုအောင်ပြောသူကျုပ်စီကိုပြန်လာတာခမရကိုညီးငွေလို့ဗျဥဖိုတိက secret ကိုအားရပါးရဖွာလိုက်ပြီးမိခိုးတွေကိုမှုတ်ထုတ်လိုက်ပါတယ်မိခိုးတွေကပြတင်းပေါက်ကဝင်လာတဲ့နေရောင်မှာလှပတဲ့အရောင်မျိုးအဖြစ်ပြန်သွားပြီးတော့ဥအောင်ဖြူလေ
အရိခဏမှာတော့စနီးဖြစ်သူမမကြီးရဲ့မျက်နှာကိုကွက်ခနဲ့ပြန်ပြီးတော့မြင်ရောင်ပြီးသူနဲ့ပျော်ရွှင်စွာပေါင်းသင်ခဲ့ရတဲ့15နှစ်တာမြဘဝခီးကိုပြန်ပြီးတော့သတိရမိပါတယ်သူကိုစွန့်မြစ်ပြီးတော့ဥဖိုတိရဲ့နောက်ကိုလိုက်သွားတဲ့အဖြစ်ကိုဥဖိုတိစီကမိမိစီကိုပြန်လာတဲ့အဖြစ်တွေနဲ့ရုဒိရဲ့တေဆုံသွားတာတွေကိုခိတာမြသတိမိမျောလျက်ရှိနေပါတယ်ဒါပေမဲ့သူမုန်းတီးတဲ့သူရဲ့မျက်နှာကိုမြင်လိုက်တဲ့အခါမှာတော့တိမခံနိုင်တယ်လို့ဖြစ်သွားပြီးဥဖိုတိရဲ့ချုံမွေးတဲ့လေတိုင်းရှိရည်ကြီးကိုမိမိရဲ့တုတ်ခိုင်တံမာလာတဲ့လက်ချောင်းတွေနဲ့အသက်ထွက်သွားတဲ့အထိဖြစ်ညစ်လိုတဲ့စိတ်တွေကပေါ်ပေါက်လို့လာခဲ့ပါတယ်ခမရတိတ်ကိုဒေါသထွက်နေတယ်ဗျခမရခေါင်းပူနေတယ်ခေါင်းကိုအေးအေးထားစမှာဗျာဥဖိုတိတယောက်ကတော့အခုစကားတွေကိုတော့အတော်လေးကိုအာယူပြီးတော့ပြောနေရပါတယ်ဒီလိုပြောလိုက်ချင်းကမိမိကိုစူးစူးဝါးဝါစိုက်ကြည့်နေတဲ့ဥအောင်ဖြူရဲ့မျက်လုံးတံတွေကိုမခံနိုင်တာကြောင့်မျက်နှာလွှဲသွားစေဖို့အတွက်ပြောလိုက်တာပါ ဥအောင်ဖြူကလည်းဒေါသအရှိန်နဲ့အသားတွေကတက်ဆက်ဆက်တုန်နေပြီးအဲ့ဒီခါမှာတော့တုန်ရင်နေတဲ့လေတန်းနဲ့ခမရမမကြီးကိုသွေးဆောင်ပြီးတော့ခေါ်သွားတယ်နောက်အေးလေတဲ့အခါကျမှကျုပ်စီကိုပြန်ပြေးလာတယ်လေမဟုတ်ဘူးလားဒါရီခမရမေ့နေပြီပေါ့လေအလကားပြောနေတာမမကြီးကယူနေတာဗျသူ့လိုသမျှကျုပ်ကပြေးတယ်သူစားခြင်းသမျှကျုပ်ကြွေးတယ်အပြောင်းလဲရပြီးတော့စိတ်ပျော်အောင်ကျုပ်တို့ခရီးထွက်ခဲ့တာဗျသူ့ရဲ့ပေါ်မှာကျုပ်မြင့်တာဘလောက်ထားခဲ့တယ်ဆိုတာခင်ဗျားနားမလဲပါဘူးဗျဒါရီကျုပ်နားမလဲဘူးဒီရီအလုံးခင်ဗျားပလီတာတွေပဲဗျတကယ်လို့ခင်ဗျားသာသူ့ပေါ်မှာကောင်းလို့ရှင်သူခင်ဗျားနဲ့အတူတူပြုတ်ပြော်ရှင်ရွှင်နေသွားမယ်ဆိုရင်ကျုပ်ခွင့်လွတ်နိုင်ပါလေဗျအခုတော့အဲ့ဒီလိုမဟုတ်ခင်ဗျားသူ့ကိုနင်းနေမှဂီးမဆိုင်ဘူးပြီးတော့ခင်ဗျားလည်းညီငွေလာတော့သူ့ကိုကန်ချလိုက်တယ်လေဒီတော့မှ तू ကကျုပ်စီကိုပြန်ပြီးတော့ပြေးလာနေမဟုတ်ဘူးလားဟမ်ဥဖိုတိပြီးတော့နောက်ဆုံးတေးရတာပဲဗျဦးအောင်ဖြူရဲ့အတန်းကစကားပြောရင်းနဲ့တပြေးပြေးနှိမ့်လို့သွားပြီးဥဖိုတိကသူ့ရဲ့လက်ဘင်းကိုစိတ်မလွန်သလိုဆန်းသက်ကြည့်ပြီးတော့ဦးအောင်ဖြူရဲ့မျက်လုံးတွေကတော့အရင်ကားထက်ပြူးကျဲလာပြီးအယောင်ကလည်းစိတ်မနှက်တဲ့လူတယောက်ရဲ့မျက်လုံးလိုအတိတ်ပဲကင်းမဲစွာရှိနေပါတယ်အဲ့ဒါတော့ကြုံလေမတက်နိုင်ဘူးလေဗျဒီမှာဥဖိုတိမမကြီးမှာအဆုတ်ရောဂါရှိတယ်ဗျအဲ့ဒါကြောင့်ကျုပ်တို့မှသားသမီးမရတာပေါ့ဗျာဒါပေမဲ့ဘာပဲဖြစ်ဖြစ်သူ့ကိုချစ်တာချစ်တာပဲသူဟာအသက်ရှည်ပြီးတော့ပျော်ပျော်ရွှင်ရွှင်ကြမ်းကြမ်းမာမာနေတာကိုကျုပ်မြင်နေတာဗျာဒါကလွဲပြီးတော့ဘာမှကျုပ်မလိုချင်ဘူးခမားဟာဗျာကျုပ်စီကသူ့ကိုဓမြတိုက်ယူသွားတယ်သူ့ကိုပြောင်းထားမယ်ဆိုပြီးတော့ခမားမလိမ့်တဲ့ဘက်နဲ့ခေါ်သွားတယ်လေပြီးတော့ခမားသူ့ကိုဘာမှမပေးဘူးသူဟာစိတ်ရဲတို့ကခံသွားရတာဗျာဥဖိုတိကဦးအောင်ဖြူရဲ့စကားတွေကိုပါဇက်အဟောင်းသားနဲ့နားထောင်နေပြီးတော့ secret တိုလေးကလက်ကိုလာပြီးလောင်းတဲ့အခါမှပဲဖြတင်းဘောက်ကနေအပြင်ကိုပြစ်လိုက်ပါတယ်ဒီမှာကျုပ်သူ့ကိုကောင်းကောင်းထားတယ်တက်နေသမျှပြုစုတယ်လို့ပြောပြပြီဗျဘာပြုစုတာလဲဟမ်သူဟာအဆုံနာဖြစ်နေတယ်နေရထိုင်ခင်းကောင်းကောင်းနဲ့ဆရာဝန်ကောင်းကောင်းနဲ့ကြက်ကြက်မမဲပြုစုမယ်ဆိုရင်အဲ့ဒီလိုမဖြစ်ဘူးဗျအခုတော့ခမရဟာသူမမမှန်းသိရဲ့နဲ့ရှမ်းပြည်နယ်တောင်ညိုတောင်များနှစ်ဖြာပေါ်တဲ့နေရာကိုခေါ်သွားတယ်လေဟမ်ချောက်ကြီးချောက်ကျဲဆရာဝန်နဲ့ဆေးကူတယ်နောက်ဆိုကုလို့မရတဲ့အချိန်ကြီးရောက်မှသူ့ကိုမန္တလေးပြန်လွတ်တယ်လေကျုပ်အားလုံးသိတဲ့ဥဖိုတိမမကြီးကကျုပ်ကိုအကုန်ပြောသွားတယ်ဗျဥဖိုတိကဥအောင်ဖြူရဲ့မျက်လုံးတွေကိုပြန်ပြီးတော့ကြည့်ဖို့စူးစမ်းပေမဲ့မကြည့်ဝင့်ပဲသူတို့စင်းနေလာတဲ့ဒုတိယအတွေ့အံလေးကတခြားအတွေ့တွေနဲ့လုံးဝအဆက်အသွယ်မရှိပဲဖြစ်တာကြောင့်တခြားပြတင်းပေါက်ကမြင်ရတဲ့နဘီတစ်ဖက်တစ်ချက်မှာရှိတဲ့အစိမ်းရောင်တစ်ပင်နဲ့လေကွင်းတွေကအရှင်ပြင်းစွာနဲ့ပြေးလွှားနေပြီးရထားကတော့မိုင်40တောင်ကျုံလွန်စွာခုံမောင်းလို့တကြုံကျုံမြည်တဲ့ဆက်တံကအတွဲထဲမှာတော့နားခွဲလူမတဲ့စူညံလို့နေပါရဲ့ဥဖိုတိလေကိုကိုအနေငယ်ရင်းငယ်ပြီးရဲ့နောက်မှာတော့ခမရဟာဗျာမမကြီးလိုပဲယူနေပြီလို့ထင်တယ်ကျုပ်ကသူ့ရဲ့ပေါ်မှာယောက်ျားတယောက်ဆွာရှိသလောက်လှုပ်တယ်ဗျခမရသိလားဟမ်သူသိတာတော့ကျုပ်မသိခဲ့ရအောင်ဟာဥဖိုတိခမရအခုထိလိန်နေတော့မှပဲလားဗျခမရကိုကျုပ်အမြဲစောင့်ကြည့်နေခဲ့တာခမရရဲ့တပည့်တွေကိုကျုပ်ကငွေပေးပြီးတော့ခမရပစ္စည်းကိုခိုးဝဲဖို့တချို့လုတ်ခိုင်းခဲ့တာဗျခမရစီးပွားပြက်ပြီးတော့စိတ်မချမ်းမသာဖြစ်အောင်ကျုပ်ဖန်နေခဲ့တာဒါပေမဲ့လို့ခမရပေါ်မှာဒီလောက်လှုပ်ယုံနေကျုပ်မကျေနပ်ဘူးဗျလက်စတော်လှုပ်ဖို့အတွက်ကျုပ်စဉ်းစားနေတာဗျဥဖိုတိရဲ့မျက်နှာကသွေးမရှိသလိုဖွေးကနေဖြစ်သွားပြီးတော့ဒါပေမဲ့အနိုင်နဲ့ဟန်ကိုလို့ပြုံးလိုက်ပြီ
ချို့ကိုတန်ရင်ခမားကရောတက်တာမလားကျိုးစင်မှာတေးရတယ်ဆိုတာအတေကောင်းတော့မဟုတ်ဘူးနော်အဲ့ဒီလိုပြန်ပြီးတော့ပြောလိုက်ပါတယ်ဒီကမှာဥအောင်ဖြိုးလဲသူ့ရဲ့အင်ကြီးအိတ်ထဲကိုလက်နှစ်ဖက်ထည့်လိုက်ပြီးတော့ဒီမေဥဖို့တဲ့ခမားကိုတက်တဲ့အတွက်ကျုပ်ခင်ရမယ်ဆိုတာကိုနည်းနည်းလေးမှကျုပ်ပဓာနာမထားဘူးဗျာဒါပေမဲ့ကျိုးစင်ကိုတော့ကျုပ်ရှောင်ရမှာပေါ့လေဥအောင်ဖြိုးရဲ့လက်တွေကသူရဲ့အင်ကြီးအိတ်ထဲမှာအငြိမ့်မနေပဲလှုပ်ရှားလျက်ရှိနေတာကိုတော့ဥဖို့တဲ့သတိပြုမိသွားပါတယ်။လက်ရဘက်လက်ကလက်နဲ့တစုံတရာကိုကင်ထားသလိုလက်ဝဲဘက်ထက်ပူပြီးတော့ဖုံးမနေတဲ့အပြင်မိမိကိုစိုက်ကြည့်နေတဲ့ဥအောင်ဖြူရဲ့မျက်လုံးအကြောင်ကြီးတွေကအယူတယောက်ရဲ့မျက်လုံးတွေလိုအလွန်ကိုကြောက်မက်ဖွေရာကောင်းနေလို့စိတ်ထဲမှာထင်နေမိပါတယ်။ဥအောင်ဖြူကတော့မိမိရဲ့စိတ်ကိုမိမိထင်းသိမ်းနိုင်တယ်လို့တင်ငြိမ်စွာရှိနေပြီးတော့စကားပြောတဲ့ပုံကလည်းစင်စင်ဆာဆာနဲ့ငြိမ်သက်အေးသေးစွာပြောဆိုနေပါတယ်။ဥဖို့တိတ်ကတော့တုံတုံရင်ရင်ဖြစ်နေပြီးအတန်ကလည်းမာကြောပြီးတော့မငြိမ်မသက်ဖြစ်နေပါတယ်။ဥအောင်ဖြူရဲ့စကားပြုံးပုံနဲ့ဟန်မူရာတွေကအဘဲကြောင့်ဒီလောက်ထိတည်ငြိမ်အေးသေးနေတယ်ဆိုတာကိုတော့ဥဖို့တိတ်တယောက်နားမလည်နိုင်အောင်ဖြစ်နေပါတယ်။ဥအောင်ဖြူကတော့ယူရကပြန်ပြီးတော့ကောင်းလာခြင်းလားဒါမှမဟုတ်ကောင်းရကနေရုပ်တရက်ယူတို့သွားခြင်းလားဆိုတာဥဖို့တိတ်စဉ်းစားနေပါတယ်။ကျို့ခမားကိုတက်ရလိမ့်မယ်။နေရာကြလိုက်တာဗျာ။ဟမ်။ကျို့တို့အတွေ့ကဘယ်အတွင်နေမှအဆက်အသွယ်မရှိဘူး။ပြီးတော့ကျို့တို့နေရာဒီထဲမှာအခုလိုနေရာချင်းလာပြီးတော့ဆုံအောင်ဖရာတကင်ကဖန်ဆင်းပေးတာများအဲ့မှာရဲ့။ဟေးအောင်အောင်ဖြိုးမလုံနဲ့နော်။ဥဘိုးတေကသွေးရွသွေးတန်းနဲ့အော်လော်ပြီးရဲ့နောက်မှာတော့တွေးမျက်နှာချက်မှာရှိနေတဲ့ကျို့ကိုစိတ်အားထက်သန်စွာနဲ့ကြည့်ရှုလို့နေပါတယ်။ဒီဟာမျိုးနဲ့ဘာရမလဲဥဘိုးတေရဲ့ကျိုးမဆွဲခင်ခမားကိုကျုပ်တေးအောင်လုံနိုင်တယ်နားလေလားဥဖို့တေးရဲ့နဖူးမှာခြေပေါက်တွေတီးလို့လာပြီးတော့သူ့ရဲ့တကူတုံးမှာတော့အကျိုးတွေဆိုင်းနေတာကြောင့်မလို့မရှက်နိုင်တယ်လို့ခံစားရပြီးလေပင်းကိုလက်နှစ်ဖက်နဲ့ဆန့်တက်လို့နေမိပါတယ်အဲ့ဒီအချိန်မှာယထာကြီးကတနအီကိုမိုင်40ကျော်နှုန်းနဲ့50ကျော်နီးပါးခုံမောင်းလျက်ရှိနေပါတယ်ယူနေပြီကိုအောင်ပြိုခမားယူနေပြီဗျဥအောင်ပြိုလေဥဘိုတိအော်လိုက်တော့ကိုဗဒနာမထားပဲမျက်စိနှစ်ဖက်ကိုမေ့လို့မိမိကိုမိမိပြောတယ်လို့မမကြီးဟာအင်မတန်ချစ်စရာကောင်းတဲ့မိမမျက်လုံးလေးတွေများတမင်မျက်လုံးလိုကြည်နေတာပဲအသားလေးတွေဆိုတာနနွေးနဲ့လေးချိုးထားတယ်လို့ဝင်းနေတာသူဟာကျုပ်ကလွဲလို့ဒီကဘာပေါ်မှာဘသူကိုမှမချစ်ဘူးကျုပ်သူ့ကိုခွင့်လို့တယ်ခွင့်လို့ရမှာပေါ့လေကျုပ်ကသူ့ကိုချစ်တာကိုဗျဥဖို့တစ်တယောက်နှကန်းနေဆိုလာအောင်ရှာနေရက်လိုက်ပြီးအဲ့ဒီအခါမှာသူကအတော်လေးကိုကြောက်ရွံ့တုန်လှုပ်လို့နေပါပြီသူကတော့ဥအောင်ဖြူကိုနိုင်အောင်ဘယ်လိုမှပြန်တတ်နိုင်မှာမဟုတ်ပါဘူးသူ့ရဲ့အိတ်ထင်းမှလည်းလက်နဲ့တစုံတရာရှိနေမလားအတွဲဘုတ်ကိုဥအောင်ဖြူရောက်လာခြင်းကကံအားလျော့စွာတွေးဆောင်ခြင်းမဟုတ်ပဲကြိုတင်ကြံစီထားခြင်းလားဥအောင်ဖြူရဲ့မျက်လုံးတွေကထူးဆန်းတဲ့အယောင်မျိုးနဲ့တောက်ပလျက်ရှိနေပါတယ်ခမားကိုကြည့်ရတာနေမကောင်းဘူးထင်နေဗျာနေဘူးလုံးလို့ထင်ပါရဲ့လေဒီမှာမျက်နှာကျက်ကတန်ညိုးကိုပဲကြည့်မနေပါနဲ့ဗျခမားရှိကိုခြေတယ်လမ်းမတိုးခင်ခမားကိုကြုံပြစ်နိုင်နေနော်ကြုံမှာလက်နဲ့ပါတယ်ဗျဘာဖြစ်တာလဲဟမ်ဘာဖြစ်တာလဲဥဖို့တေကရထားပြင်းပြင်းပေါကနေအပြင်ကိုမျှော်ကြည့်ပြီးတော့တစုံတရာကိုလက်ညိုးလို့တဲ့တစုံတရာကိုလက်ညိုးထိုးလိုက်တာကြောင့်ဥအောင်ဖြူကလက်မီတော့អော်လိုက်ပါတယ်ဥဖို့တေရဲ့အကျင်ကတော့တကယ်လို့သာမိမိကဥအောင်ဖြူရဲ့စိတ်ကိုတကနာလောက်လေးအောင်ပြုလို့ထားနိုင်ရင်တော့မိမိကိုမျက်နှာကျက်ကနေကတ်တွဲထိဆက်သွဲထားတဲ့ခြေနှံကျိုးအဲ့ဒါကိုဆွဲဖို့အတွက်အချိန်ရမှာပါဥအောင်ဖြူကယူနေပြီးမိမိကတော့လက်နဲ့ပါတဲ့လူရိုးတစ်ယောက်နဲ့လူမရှိတဲ့မိရထားတွေနဲ့မှရှင်ဆိုင်လို့နေရပါပြီဥဖို့တေကပြတင်းဘောကနေအပြင်ကိုလက်ညိုးထိုးပြီးတော့ဟိုမှာဟိုမှာဆိုပြီးအတန်ကုန်អော်လိုက်တဲ့အခါမှာတော့ဥအောင်ဖြူလည်းဥဖို့တေလက်ညိုးထိုးရကိုဖြက်ကနေလှည့်ပြီးတော့ကြိလိုက်ပါတယ်ဒီတော့မှဥဖို့တေလည်းလက်တစ်ဖက်ကိုရှေ့ကိုဆန်းတန်းလို့ကြားလို့လှင်မြန်ခြေပြုံးနဲ့ရှေ့ကိုတဟုန်တို့ခုံလိုက်ပြီးမျက်နှာကျက်ကတန်ညိုးကိုတခါတည်းဆွဲလိုက်ပါတယ်ဥဖို့တေအနိုင်ရသွားပါပြီဒါပေမဲ့အဲ့ဒီအကြောင်းကိုသိပြီးဖြစ်တဲ့ဥအောင်ဖြူကဥဖို့တေကိုအောက်ကနေခြေထိုးခံလိုက်တာကြောင့်ဥဖို့တေကကိုကိုမဟန်နိုင်မေပြတင်းမောက်ဘက်ကိုခေါင်းလှည့်ပြီးတော့လေးကြလို့သွားပါတယ်အဲ့ဒီခဏမှာပဲဥအောင်ဖြူကမိမိတံပါတဲ့လက်နှစ်ဖက်နဲ့ဥဖို့တိရဲ့ခြေနှစ်ချောင်းကို
ကြည်ကြည်ပေါင်းဆုပ်ပြီးတော့ဥပိုသိရဲ့ကိုကိုပြတင်းမောက်အပြင်ဘက်ကိုတွန်းချလျက်ရှိနေပါတယ်ပထမတော့ဥပိုသိလည်းချုံမွေးတဲ့ပြတင်းမောက်ပေါင်းလေးကိုတကနာမြကုတ်ချစ်တွေ့ခဲ့လျက်ရှိနေပေမယ့်နောက်ကနေတွန်းလျက်ရှိနေတဲ့အားကိုမခံနိုင်တာကြောင့်ခေါင်းငိုက်စိတ်ကြသောအရာကကိုကြီးကတော့ပြင်းထန်စွာတိုက်ခတ်နေတဲ့လေအဟုံမှာခိတဝဲပြန့်စွာရှိနေပြီးမြေကြီးပေါ်ကိုစိုက်ကြလို့တွားပါတယ်အချက်ပေးတန်ညိုးကိုဆွဲလိုက်တာကြောင့်မိရထားကရှက်သွားပြီးရထားရှက်သွားတဲ့နေရာမှာဥဖိုးတိကျသွားတဲ့နေရာနဲ့ဂိုင်းနေရာလောက်ဝေးပါတယ်ဂိုင်းနေရာလောက်အချိန်လွန်သွားတာကြောင့်ရထားကဥဖိုးတိအလောင်းရှိရာကိုပြန်ဆုပ်လို့လာခဲ့ပြီးတော့မိရထားကပ်ပေါ်နေတကတွဲဘော်ကလူတွေကလည်းစုယုံရောက်ရှိလာတဲ့အခါမှာတော့ဦးအောင်ဖြူကထိုသူမှာဒုတိယတန်းအတွဲထဲမှာမိမိနဲ့အတူစီနင်းလိုက်ပါလာတဲ့ခရီးတဲ့တယောက်ဖြစ်ကြောင်းမိသူမိဘဖြစ်တဲ့ကိုမသိပဲဘကူးမျိုးကတက်လာတာကိုပဲသိရကြောင်းအဲ့ဒီလူကမိမိနဲ့တစုံတရာစကားမပြောပဲတခါတလေမှာတော့မိမိကိုစူးစူးဝါးဝါကြည့်နေတာကိုတော့မြင်ရတဲ့အပြင်သူ့ရဲ့ပုံစံကလည်းတမျိုးတစ်ပုံဖြစ်နေတာကြောင့်စိတ်မနှံ့သူတယောက်ဖြစ်လေသလားမိမိတွေးမိတဲ့အကြောင်းအဲ့ဒီအခါသူကဘီယထားပြတင်းပေါက်ကနေကိုကိုအဆမတန်ကြော်ပြီးတော့ထွက်လို့တမနဲ့နမနဲ့လောက်မြအဝေးကိုလှမ်းမြော်ကြည့်နေရကနေတခါလေရှေ့ကိုခုံပြီးတော့ထိုးလိုက်တယ်လို့မြင်လိုက်ရပြီးရဲ့နောက်မှာတော့အောက်ကိုစိုက်ကြသွားတဲ့အကြောင်းဒီခါမှာမိမိလည်းကြက်တီတီလေးရဲ့ရှေ့ရကလှမ်းပြန်អော်လိုက်ပြီးတဲ့နောက်မှာတော့သတိရတာနဲ့တပြိုင်နက်မိရထားတန်ညုံးကိုဆွဲလိုက်ခြင်းဖြစ်ကြောင်းပြောပြပါတယ်ဥပိုသိစီးတဲ့တွဲဘော်ကိုတွားရောက်ရှောက်ပေးလိုက်တဲ့အခါမှာတော့၎င်းရဲ့အဝေးစားတွေထစ်ထားတဲ့လက်ဆွဲတည်ရည်အိတ်နဲ့ထီထဲချောင်းကိုတော့နေသားရကြတွေ့ရပြီးအလောင်းမှာတော့အတွင်အင်ကြီးအိတ်သေးကငွေတရာကျက်လောက်ပါတဲ့ပတ်စံအိတ်တလုံးတွေ့တာနဲ့ဥအောင်ဖြူရဲ့အပေါ်မှာမြည်သူမြတန်ရာမရှိပဲဥအောင်ဖြူကတော့ဟုတ်မှန်တဲ့အတိုင်းအစ်စ်ခံတယ်လို့ယူဆကြပါတယ်တက်ဆန်ရာတွေကလည်းဥဖိုးတိကရထားရဲပြတင်းပေါက်ကနေအားလုံးပြီးတော့မတော်တဆပြုတ်ကျသွားခြင်းဒါမှမဟုတ်ရုပ်တရက်စိတ်ပေါက်ပြန်ပြီးတော့တမင်ခုန်ချလိုက်ခြင်းအဲ့ဒီလိုပဲဖြစ်ရမယ်လို့မှတ်ချက်နဲ့နောက်ဆုံးမှာတော့အမှုကိုပိတ်လိုက်ပါတယ်နောက်တဲ့3ရက်လောက်ကြာတဲ့အခါမှာတော့မန္တလေးကရန်ကုန်ကိုစုံပြီးတော့ဆင်းလာတဲ့အစုံရထက်ကပေးစလုံးကထွက်လာပြီးတဲ့နောက်15မိနစ်အကြာမှာတော့လူတယောက်ကဒုတိယတန်းတရဲဘော်ကနေအောက်ကိုခုံချလိုက်တာကိုတော့အဲ့ဒီအတွင်းနဲ့ကက်လျက်ရှိတဲ့တတိယတန်းတွေတွဲတရဲဘော်ကလူတွေကမြင်လိုက်တာကြောင့်လူတယောက်ကကျိုးကိုဆွဲလိုက်ပြီးမိရထားကရှက်သွားပါတယ်မိရထားလည်းခုံချတဲ့နေရာကိုရောက်အောင်ပြန်ဆုပ်လာခဲ့ပြီးတွားရောက်ကြည့်လိုက်တဲ့အခါမှာတော့ဦးကောင်းထချံခွဲပြီးတော့တည်ဆုံးနေတဲ့လူတယောက်ရဲ့အလောင်းကိုတွေ့ရပါတယ်။အဲ့ဒီလူရဲ့အိတ်ချင်းမှာပါလာတဲ့စာရီ၊စာချုပ်စာရမ်းလေးကိုထောက်ထားခြင်းအပြင်တည်တဲ့သူကတော့မန္တလေးမြို့ကလေပန်းရှင်ဦးအောင်ဖြူဖြစ်ကြောင်းသိရပါတယ်။ဦးအောင်ဖြူရဲ့အလောင်းကိုတွေ့တဲ့နေရာကတော့လူငယ်တဲ့၃ရက်လောက်ကအစံစားဖို့ရထားတွေဒုတိယတန်းတွေတူကဥဖိုးသိလင်းကြရဲဆိုတဲ့နေရာနဲ့စေတောင်လောက်ပဲဝေးပါတယ်။၃ရက်အတွင်းမှာတနေရာတွေမှာအလိုလိုပဲဒုတိယတန်းစီခရီးတဲ့နှစ်ယောက်တို့လင်းညတည်ဆုံခြင်းဆိုတာကတော့အကြောင်းတိုက်ဆိုင်ခြင်းလားဒါမှမဟုတ်ထူးဆန်းတဲ့ပြဿနာတစ်ခုလားဘယ်သူကမှဖြေရှင်းလို့မရခဲ့ပါဘူးဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူတကုံရှိများရေးသားထားတဲ့တန်ရာပြန်လက်စားဆိုတဲ့ဇလံကိုနားဆင်ကြရတာပဲဖြစ်ပါတယ်